ာတဝန်းဖြစ်ဖြစ်နေတဲ့အဖြစ်အပျက်များစွာကိုဒဝဲဝက်ပရိသတ်တွေသိရှိစေဖို့တပတ်အတွင်းနိုင်ငံတကာရေးရာသတင်းအစီအစဉ်ကိုမိတ်ဆက်လိုက်ပါတယ်။ဒီတပတ်နိုင်ငံတကာရေးရာမှာတော့ဇွန်လ24ရက်နေ့ကနေဇူလိုင်လ1ရက်နေ့အထိတပတ်တာအတွင်းအဖြစ်အပျက်ချို့ကိုကောက်နှုတ်ဖော်ပြသွားမှာပါ။ဒီအကြောင်းအရာတွေကိုဒဝဲဝက်ဝိုင်းတော်သားတွေကအစီအစဉ်တင်ဆက်ထားတာဖြစ်ပါတယ်။ဂျပန်နိုင်ငံရဲ့ကုမ္ပဏီဝန်ထမ်းတယောက်ဟာအရင်မူပြီးလမ်းဘေးမှာအိပ်ပျော်သွားလို့မြို့ခံလူထု 46,000 ရဲ့ပုဂ္ဂိုလ်ရေးအချက်အလက်များပါတဲ့ USB stick ကိုပျောက်ဆုံးသွားခဲ့တယ်လို့သိရပါတယ်။အသက်40ဝန်းကျင်ရှိဂျပန်နိုင်ငံသားတဦးဟာအခွန်ကင်းလွတ်ခွေရအိမ်တော်စုတွေကိုအကျိုးခံစားခွင့်ပေးနေတဲ့ကုမ္ပဏီမှာအလုပ်လုပ်နေသူတယောက်ပါ။ဒါကြောင့် USB flash drive အထက်မှာဂျပန်နိုင်ငံအမာဂါစကီမြို့မှာရှိတဲ့လူ 46,000 ကျော်ရဲ့အမည်၊ဝေးသက်ကလေး၊လိပ်စာ၊အခွန်ဆိုင်ရာအသေးစိတ်အချက်အလက်၊ဘဏ်အကောင့်အထောက်အပံ့ရရှိနေတဲ့အိမ်ထောင်စုတွေစီးရင်စတဲ့အချက်လက်တွေပါဝင်တယ်လို့သိရပါဗျ။ရုရှားကပြပကျွေးမိများကိုအချိန်မီပြန်မဆက်နိုင်မဲ့ပထမဆုံးအချိန်အကျွေးပြန်ဆက်ဖို့ပြက်ကွက်ကြောင်းကြေညာလိုက်ရတယ်လို့ဆိုပါတယ်။ပြန်ဆက်ရန်ငွေမရှိလို့မဟုတ်ပဲယူကရိန်းကိုကျူးကျော်လို့ငွေကြေးစနစ်များအပိတ်ခံထားရကအကျွေးရှင်တွေကိုအချိန်မီငွေပေးမသွင်းနိုင်ခြင်းသာဖြစ်ပါတယ်။ရုရှားဟာတနင်္ဂနွေနေ့မှာနောက်ဆုံးပေးချေရမယ့် Euro Bonds နှစ်ခုရဲ့ဒေါ်လာတန်100ကိုအချိန်မီပေးချေဖို့ပြက်ကွက်ခဲ့တယ်လို့ Russia Bonds ကိုကင်ထားတဲ့ထိုင်ဝမ်လုပ်ငန်းရှင်တို့က Reuters သတင်းဌာနကိုပြောကြားထားပါတယ်။တီလီလင်ကာနိုင်ငံမှာလောင်စာဆီပြတ်လတ်သွားပြီလို့နိုင်ငံပိုင်သတင်းစာကနေဇွန်လ28ရက်နေ့မှာရေးသားလိုက်ပါတယ်။နိုင်ငံမှာရှိတဲ့နောက်ဆုံးလက်ကျန်ဓာတ်ဆီတန်ချိန် 1,100 နဲ့ဒီဇယ်ဆီတန်ချိန် 9,500 ဟာတရက်တောင်မရတော့ဘူးလို့ Ceylon Petroleum Corporation CPC ကတာဝန်ရှိသူကပြောကြားလိုက်တယ်လို့နိုင်ငံပိုင်သတင်းစာသားကနေရေးသားထားပါတယ်။ဒီလိလင်ကာနိုင်ငံဟာကျွေးမီတွေကိုပြန်မဆက်နိုင်တော့လို့နိုင်ငံတကာကုမ္ပဏီတွေကအမိပြက်စီးရင်သွင်းထားကြကနိုင်ငံအတွင်းမှာရှိတဲ့လောင်စာဆီတင်သွင်းနေတဲ့ကုမ္ပဏီတွေအနေနဲ့ကမ္ဘာပံရဲ့အာမခံချက်တွေလိုအပ်နေလို့လောင်စာဆီအခက်ခဲတွေကိုကြုံတွေ့နေရတာလို့ဖော်ပြထားပါတယ်။ယူကရိန်းနိုင်ငံအလဲပိုင်းခရီမင်ချော့ခ်မြို့မှာရှိတဲ့ဈေးဝယ်စင်တာတစ်ခုကိုရုရှားကပြက်ခတ်လိုက်တဲ့ဒုံးကျည်တွေဇွန်လ28ရက်နေ့မှာထိမှန်ခဲ့လို့ထိခိုက်သေးဆုံးမှုအရေအတွက်အတိအကျမသိရှိရသေးဘူးလို့ယူကရိန်းသမ္မတဗလာဒီမာဇယ်လန်စကီးကဆိုလိုက်ပါတယ်။ပြက်ကတ်ခံရချိန်မှာဈေးဝယ်စင်တာအတွင်းအရက်သား1000ကျော်ရှိနေတယ်လို့သိရပြီးဈေးဝယ်စင်တာဟာမီးလောင်ပျက်စီးခဲ့ရကတေဆုံးသူ15ဦးနဲ့အနည်းဆုံး58ဦးဒဏ်ရာရရှိထားတယ်လို့အာဏာပိုင်တွေကနေထုတ်ပြန်ထားပါတယ်။မြို့တော် KF ကနေအရှေ့တောင်ဘက်ကီလိုမီတာ300အကွာမှာရှိတဲ့ Crimean Chop မြို့ရဲ့ဈေးဝယ်စင်တာဟာရုရှားအတွက်အန္တရာယ်မရှိဘဲမဟာဗျူဟာမြောက်နေရာလည်းမဟုတ်တဲ့အတွက်အဆိုပါတိုက်ခိုက်မှုကိုရှုတ်ချတယ်လို့သမ္မတကဆိုလိုက်ပါတယ်။အမေရိကန်နိုင်ငံမှာတနိုင်ငံလုံးအနေနဲ့တရားဝင်ခွင့်ပြုထားတဲ့အမျိုးသမီးတွေရဲ့ကိုယ်ဝန်ဖျက်ချခွင့်စီရင်ဆုံးဖြတ်ချက်ကိုတရားရုံးချုပ်ကဇွန်လ24ရက်နေ့ကနေစတင်ပယ်ဖျက်လိုက်တယ်လို့ကြေညာခဲ့ပါတယ်။တရားရုံးချုပ်ကလွန်ခဲ့တဲ့နှစ်ပေါင်း90နီးပါးကနေချမှတ်ထားခဲ့တဲ့သမိုင်းဝင် Roe v. Wade လို့အမည်ရတဲ့အမေရိကန်အမျိုးသမီးတွေအနေနဲ့ကိုယ်ဝန်ဖျက်ချခွင့်ရှိကြောင်းစီရင်ဆုံးဖြတ်ချက်ကိုပယ်ဖျက်လိုက်တာဖြစ်ပါတယ်။ကိုယ်ဝင်ဖျက်ချမှုကိုလက်ခံသူတွေနဲ့ဆက်ကျင်သူတွေနှစ်ဖက်စလုံးကအဲ့ဒီနေ့မှာပဲအမေရိကန်တရားရုံးချုပ်ရှေ့မှာစူယုံချီတဲ့ဆန္ဒပြခဲ့ကြပါတယ်။ဒီကြေညာချက်ကြောင့်ကိုယ်ဝင်ဖျက်ဖို့ဝန်ဆောင်မှုပေးတဲ့စေခန်းတွေကိုမကြာခင်ပိတ်သိမ်းရမှာဖြစ်ပါတယ်။အမေရိကန်နိုင်ငံတက္ကသိုလ်ပြည်နယ်ဆန်အန်တိုနီယိုမြို့အစွန်မှာရှိတဲ့စွတ်ပစ်ထားတဲ့ကုန်တင်ကားတွေရွှေ့ပြောင်းအခြေချနေထိုင်သူ46ဦးသေဆုံးနေတာကိုဇွန်လ28ရက်နေ့မှာတွေ့ရှိရတယ်လို့ BBC သတင်းဌာနကဖော်ပြထားပါတယ်။ကုန်တင်ကားတွေအပူချိန်မြစ်လို့အပူချက်ကမောပန်းနေတဲ့ကလေး4ဦးနဲ့အတူအသက်ရှင်ကျန်ရသူ16ဦးကိုဆေးရုံကိုပို့ဆောင်ပေးထားတယ်လို့မိသားကယ်ဆယ်ရေးအရာရှိတဦးကဆိုပါတယ်။သူတို့မှာမိသားစုရှိတဲ့ပိုကောင်းတဲ့ဘဝအတွက်ကြိုးစားကြသူတွေဖြစ်တယ်။ဒါဟာတကယ်ကိုကြေကွဲစရာပါပဲလို့ဆန်အန်တိုနီယိုမြို့တော်ဝန်ကပြောကြားလိုက်ပါတယ်။အမေရိကန်ပြည်ထောင်စု
မက်ဆူရီပြည်နယ်မှာဇွန်လ29ရက်နေ့ကခရီးသည်တင်ယထားတစဉ်ကုန်တင်ကားကိုတိုက်မိလို့ယထားလမ်းချော်သွားခဲ့ရာကနေလူ3ဦးတေဆုံးခဲ့ပြီး50ကျော်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်။အဆိုပါယထားပေါ်မှာခရီးသည်243ဦးပါဝင်နေပြီး Los Angeles မြို့ကနေ Chicago မြို့ကိုဦးတည်သွားရာကနေ Mandan မြို့အနားရောက်တော့ယထားလမ်းဖြတ်ကူးလာတဲ့ကုန်တင်ကားတစ်စီးနဲ့တိုက်မိရာကနေလမ်းချော်သွားခဲ့တာပါ။ယထာလမ်းချော်သွားလို့ယထာဘော်ပါလာတဲ့ခီးတဲ့နှစ်ဦးနဲ့ကုန်တင်ကားဘော်ကလူတဦးတေဆုံးခဲ့တာဖြစ်တယ်လို့အာဏာပိုင်တွေကနေထုတ်ပြန်ထားပါတယ်။ဂျော်ဒန်နိုင်ငံအကဘာပင်လယ်နီစိတ်ကမ်းမှာရှိတဲ့တူလောင်တိုင်ကီဘုံကနေကရိုရင်းဓာတ်ငွေတွေယူစိတ်ခဲ့လို့လူအနည်းဆုံး12ဦးသေဆုံးက252ဦးဒဏ်ရာရရှိခဲ့တယ်လို့ဇွန်လ28ရက်နေ့မှာနိုင်ငံပိုင်သတင်းဌာနတွေကနေဖော်ပြထားပါတယ်။ဂျီဘူတီနိုင်ငံကိုတင်ပို့မဲ့ကရိုနင်းတန်ချိန်25တန်ရှိတဲ့တူလောင်ပုံးတစ်ခုကုန်တင်ချပြုတ်လုံနေတဲ့အချိန်ပြုတ်ကျသွားခဲ့လို့ဓာတ်ငွေယူစိတ်မှုတွေနဲ့တူပောက်ကွဲလာခြင်းဖြစ်ပါတယ်။ကရိုရင်းဓာတ်ငွေဟာပိုးသတ်ဆေးအနေနဲ့ရေသတ်ဆင်ဖို့ရောစပ်အသုံးပြုလို့ရပေမဲ့လေရှူမိမယ်ဆိုရင်ဟိုက်ဒရိုကရိုရိတ်အက်ဆစ်အဖြစ်ကိုပြောင်းသွားလို့ခန္ဓာကိုယ်အတွင်းပိုင်းလောင်ကျွမ်းခြင်းနဲ့အဆုတ်အတွင်းရေများလာကအသက်ရှူမှုဟာပဲအသက်ဆုံးရှုံးစေနိုင်ပါတယ်။အချက်လက်လုံခြုံရေးအားနည်းချက်တွေရှိနေတဲ့တရုတ်မိုဘိုင်း application TikTok ကို Apple နဲ့ Google တို့ရဲ့ Play Store ကနေဇူလိုင်လ10ရက်နေ့နောက်ဆုံးထားဖျက်ရှားပေးဖို့ American Federal ဆက်သွယ်ရေး Commission FCC ကနေပြောဆိုလိုက်ပါတယ်။တကယ်လို့ဖြုတ်ချဖို့မတက်နိုင်ခဲ့ရင်လည်းဘာလို့မဖယ်ရှားရတာလဲဆိုတဲ့လုံခြုံရေးအကြောင်းတရားတွေကိုရေးသားကတီးခြားအကြောင်းပြန်ဖေးဖို့ American Federal ဆက်သွယ်ရေး Commission FCC ရဲ့ Brandon Kerr က Apple နဲ့Google တို့ရဲ့ CEO တွေကိုလိမ့်မှုက Twitter စာမျက်နှာထဲမှာရေးသားခဲ့ပါတယ်။ TikTok ကိုလူတွေကနေရေးစရာဗီဒီယိုတွေအနေနဲ့မျှဝေကြည့်ရှုကြပေမဲ့သူတို့ရဲ့အချက်လက်တွေကိုချိုးဖောက်ကာစောင့်ကြည့်ရေးလက်နက်ကဲ့သို့လှုပ်ဆောင်နေတယ်လို့ Braden Carr ကရေးသားထားပါတယ်။ဒီတစ်ပတ်နိုင်ငံတကာရေးရာအစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။နားတော်တာစင်ကြသူပိတ်သက်ပေါင်းတို့စေရောကူပါကျမ်းမာချမ်းသာကြပါစေကြောင်းနဲ့ကပ်ပြီးအမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်ကြပါစေကြောင်းဒဝဲဝက်ဝိုင်းတော်သားတွေကစုမုံကောင်းတောင်းအပ်ပါတယ်။နောက်အပတ်မှာလည်းနိုင်ငံတကာရေးရာအစီအစဉ်ကိုစောင့်မျှော်အားပေးကြပါအောင်ခင်ဗျာ။